မောင်ရဲ့လမ်းညွန်မှုတွေနဲ့လေးရောက်အတူတူအတွင်းကြီးကြီးလမ်းမှာတွေ့တဲ့အကောင်တွေကိုရှင်းလာရင်လီစာတို့ကလည်း level တွေတက်လာပါတယ်။ပိုးအိမ်နဲ့ဖမ်းခံထားတဲ့လူတွေကိုကယ်လိုက်ပြီးတယောက်ကတားရဲတစ်ပိုင်းနေလာခဲ့လို့ပြောဆိုနေရကြောင်းမောင်ရဲ့လည်းဖင်ကျင်နေတဲ့အကောင်ထားခဲ့လိုက်ပါတယ်။ဆက်လာရင်အရှိမတိုက်ပွဲဖြစ်နေလို့တွားကူလိုက်ကြပါတယ်။စလိုင်းကပ်နေတဲ့စိမ့်စိမ့်ကိုလည်းကယ်ပေးလိုက်ပြီးမောင်ရဲ့ကိုတွေ့လို့ဝန်သားအားရပြေးဖက်ပါတယ်။ owner တို့ကိုစလိုင်းနေရဲ့အာဏာချက်ပြောပြလိုက်ပြီး owner ကလည်းဒဏ်ရာရတဲ့သူတွေကိုကူတာပေးလိုက်ပါတယ်။တားရဲတစ်ပိုင်းနေနဲ့မိတ်ဆက်ပေးတဲ့အခါသူတို့ကလည်းဂင်းနဲ့ပေါတုံကကူညီခဲ့တဲ့စိမ့်စိမ့်ကိုကျေးဇူးတင်ကြောင်းပြောပါရယ်စစ်သားရဲ့တက်တာတစ်ခုခုတွေ့လို့ဖွင့်ကြည့်လိုက်တဲ့အခါနှဆိုးထွက်လာပြီးသူရဲ့တိုက်ခိုက်မှုကြောင့်ထင်းအောင်ထမားရဲ့ဖြစ်ကုန်ကအရှင်းရှင်းတိုက်ခိုက်ကုန်ကြပါရယ်စိမ့်စိမ့်တို့နှဆိုးတို့တိုက်ခိုက်တာတွေကအလုံးမဖြစ်တာကြောင့်ဘာလို့ရမလဲစဉ်းစားနေလို့အနောက်ကမြေခွေးတစ်ကောင်လာတိုက်တဲ့အခါတွေ့ထားတဲ့ဘေးနာကလှုပ်ဝဲအပေါက်ထဲကြောင်းတမင်လုံးလိုက်ပါရယ်မြေခွေးကလည်းမြင်းမြတ်သားနဲ့ရှင်းလိုက်ပြီးရုပ်ဖြက်ကအပေါ်ပြန်တက်လာပါရယ်အားလုံးဝိုက်တိုက်ခိုက်လို့ရှောတော့မှတီးတဲ့နှဆိုးကသူ့ရဲ့သခင်ကိုဆင့်ခေါ်လိုက်ပြီးသူကအစားခံလာရပေမဲ့သူ့သခင်နဲ့တကူတည်းဖြစ်သွားလို့ပြောနေပါရယ်မောင်အင်းမြင်းမြတ်သားကသူ့ကိုလက်မခံလို့သုံးမရတာကြောင့်ရိုးရိုးမီလုံးနဲ့တိုက်ပေမဲ့ပောက်ကွဲမှုကအကြီးကြီးဖြစ်သွားပါတယ်။တာမန်မီလုံးကမှော်ဆင်းကွာရှာမှုကြောင့်ပုံမှန်ထက်ပိုကျန်းသွားတာဖြစ်ပါတယ်။နဆိုးဘီရင်အစင်းလောက်ရှိတဲ့နဆိုးကိုနှစ်ဖျားတက်သူဘွဲနဲ့အံ့ဖွဲ့ထားပေါင်းပြီးတစ်ချက်လေးရှင်းလိုက်ပါတယ်။အားလုံးဘေးကင်းကင်းနဲ့အပြင်ပြန်ရောက်လာကြပြီးဂီဇာတို့ကိုကိုဝါကကယ်ပေးခဲ့လို့ကျေးဇူးတင်ကြောင်းနဲ့သူဆက်ဆံခံမိတဲ့ပုံစံအတွက်လည်းလာတောင်းပန်ပါတယ်။စိမ့်စိမ့်ကလည်းမောင်ကြီးအနေနဲ့ကင်းလို့ဝန်တာအားရလာဖတ်ပါတယ်။မောင်ကြီးကလည်းသူရဲကောင်းဘွဲအပြင်တခြားဘွဲတွေလည်းအများကြီးရလိုက်ပါတယ်။ဂီဇာတို့ကိုသူရဲတရားဝင်ကျုံအဖြစ်ပြောင်းလဲလိုက်ပါတယ်။ကုံတယ်ကနောက်ထပ်ကျုံနေပြနေလို့မယူဘူးလို့ပြောနေတော့ကျွန်တယောက်ကမောင်ရင်းနမီကိုခေါ်လိုက်ပါတယ်။ဘလူရိုးက Facebook ကပဲဖြစ်ဖြစ် YouTube ကပဲဖြစ်ဖြစ်အခုဗီဒီယိုကိုကြည့်နေတယ်ဆိုရင် Like and Follow လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်။သဘောကျကြိုက်နှစ်သက်ရင်လည်း Share သွားလို့ရပါတယ်။ပမ်ပန်ကသူ့နမီကိုအတန်တွတ်မှန်မှန်ခေါ်လိုက်လို့တခုခုကိုစမ်းကြည့်လိုက်ပါတယ်။အဲ့ဒါကဂျပန်စကားပြောလိုက်တာဖြစ်ပြီးပမ်ပန်ကလည်းနားလည်နေပါတယ်။တနင်္လာရောက်တော့အချင်းချင်းမိတ်ဆက်လိုက်ကြပြီးအားလုံးကလည်းသိမြကြပါတယ်။လမ်းလျှောက်ပြန်လာရင်အားလုံးကပိုက်ဆံနေကြလို့သူတို့စားကျင်တာတွေမောင်အေးကဝယ်ကြည့်လိုက်ပါတယ်။ကောင်မလေးတွေစားနေတော့မောင်အေးတခြားလူတွေတွေထွက်ဝင်ရင်ဒီစားကြိုက်တဲ့ချက်ကင်တွေးလို့ဝယ်ခဲ့လိုက်ပြီးအပြန်လမ်းမှာတွေးတဲ့သတိစံတစ်ပိုင်းတွေကချက်ကင်ကိုစားကျင်နေလို့ကြွေးခဲ့လိုက်ပါတယ်။သူတဲရဲ့တဲခုခံကိုကောင်မလေးတွေကိုခေါ်ခဲ့လိုက်ပြီးလွတ်တဲ့အခန်းရှိလာမေးတော့မရှိတော့ဘူးလို့ပြောပါတယ်။တခြားလာတဲတဲ့လူတွေကလည်းကျောင်းမလေးတို့ကိုမတူမတန်တယ်လို့ကြည်နေလို့ပမ်းပန်းကသူ့အဆန်းနဲ့တခုခုလှုပ်လိုက်တာအဆင်ပြေသွားပါတယ်။လာတဲ့လူတွေကညင်းနေပါပါကြလို့မြင်းဆောင်မှာလီစာတို့နေရာရသွားပြီးသူတို့အိတ်ဖို့လိုတာတွေမောင်အေးကပြင်ပေးသွားပါတယ်။ညာအိတ်ခံဒီပမ်းပန်းနဲ့လူလူကမောင်အေးကိုပြူးစုရမယ်ထင်ထားပေမဲ့ဟိုကအဝတ်ပြောင်းဝင်ခိုင်းပြီးအိတ်ခိုင်းလိုက်ပါတယ်။တကောင်ရောက်တော့ပမ်းပန်းကမောင်အေးကိုတက်ခွနေပြီးနမ်းလိုက်ပါတယ်။ပမ်းပန်းရဲ့စိတ်ညစ်အဆွမ်းကြောင့်အတော်ဖြစ်နေတဲ့သူ့ရဲ့စိတ်ကိုပုံမှန်ပြန်ဖြစ်အောင်မောင်အေးလှုပ်လိုက်ရပါတယ်။စိတ်ညစ်အဆွမ်းသုံးတာကိုမသုံးဘဲအမိတ်ပေးလိုက်ကသူကိုယ်တိုင်လည်းစိတ်ညစ်ခံနိုင်မှုကိုမြင့်လိုက်ရပါတယ်။ဘာလို့ဒီလိုတွေလှုပ်လာလဲဆိုရင်ညီမြင့်ချင်းမောင်အေးကိုကြိုက်သွားလို့အပိုင်ကြံတာဖြစ်ပါတယ်။သူမကဂျပန်လူမျိုးဖြစ်ပြီးခူဘောနိုင်ငံမှာမွေးဖားလာတာလို့ပြောပြပါတယ်။ဒီကဘာကိုရောက်လာတဲ့ပုံစံနှစ်မျိုးရှိပြီးအဲ့အရာတွေကအရင်ကဘာမှာအသက်ကြီးလို့ပဲဖြစ်ဖြစ်မတော်တဆကြောင့်ပဲဖြစ်ဖြစ်တည်သွားလို့ပြောင်းဝင်စားတဲ့သူနဲ့ဆင့်ခေါ်ခံလာရလို့ဒီဘက်ရောက်လာတဲ့သူတွေကိုသူရဲကောင်ဒါမှမဟုတ်ပြောင်းလာသူလို့ခေါ်ကြောင်းပြောပြပါတယ်။ပြောင်းဝင်စားသူကခလေးအဖြစ်နဲ့အစကပြောင်းမွေးလာတာဖြစ်ပြီးဆင့်ခေါ်ခံရသူကဘာအသွင်မှမပြောင်းမဲရောက်လာတာဖြစ်လို့မောင်အေးသူကနှစ်ခုစလုံးမဟုတ်ဘူးဆိုတာသိလိုက်ရပါတယ်။ပမ်းမန်းကိုဘလို့ကျွန့်ဖြစ်လာလဲမေးပြီးမဖြေချင်လည်းမဖြေဖို့ပြောပါတယ်။မနက်မှာစိမ့်စိမ့်ရောက်လာတော့မောင်အေးကစော်လေးတွေနဲ့တွေးလိုက်ရလို့တမျိုးထင်ပြီးထွက်ပြေးသွားတာကြောင့်မောင်အေးထင်တယ်လို့မဟုတ်ကြောင်းလိုက်ပြီးချောလို့အဆင်ပြေသွားပါတယ်။ပမ်းပန်းအရင်ကမင်းသမီးတယောက်ဖြစ်ခဲ့ပေမဲ့အိန္ဒိယနိုင်ငံကသူတို့နိုင်ငံကိုသိမ်းတာခံလာရပြီးဘရင်နဲ့တခြားသူတွေလည်းအချင်းခံလာရတဲ့အပြင်သူကလည်းကျွန့်ဖြစ်လာပါတယ်။တရက်မှာတော့ဘယ်ကမှမသိတဲ့မကောင်းဆိုးဝါးပေါ်လာပြီးတိုက်ခိုက်လို့လူလူနဲ့အတူတောင်ဘက်ကိုထွက်ပြေးလာတာလို့ပြောပြပါတယ်။အဝိအစားနဲ့နေ့စဉ်လုံးပစ္စည်းတွေဝယ်ဖို့မောင်အေးငွေပေးရင်သတိထားသွားဖို့မှန်လိုက်ပါတယ်။အခုဆိုလီစာတို့ဟာမောင်အေးကြောင့်လွတ်လပ်တဲ့ဘဝကိုပိုင်ဆိုင်သွားနိုင်ခဲ့ပြီဖြစ်ပါတယ်။